Generation Z အမျိုးသမီးလေးတွေကိုမတိန်ကျင်ခံထားခဲ့ရတယ်ဟုတ်လားမတိန်ကျင်ပြီးအသက်မခံနိုင်ရလို့ဟုတ်လားထွက်ပြေးလာနိုင်ခဲ့တဲ့ရိုးရင်းကြအမျိုးသမီးလေးတွေကိုကျွန်တော်ကိုယ်တိုင်ကသူ့တေသနာလုပ်ထားတဲ့လူတွေအကုန်သိပါတယ်ခင်ဗျာဘင်္ဂလားဒေ့ရှ်ကိုသွားပြောသွားပြီးတော့ကြည့်ပါကျွန်တော်ကိုယ်တိုင်ကဟုတ်လားဒီဘင်ဒီရိုးရင်းကြအမျိုးသမီးလေးတွေမတိန်ကျင်ခံထားခဲ့ရတယ်ဟုတ်လားမတိန်ကျင်
တမတော်သည်ဗမာပြည်သူပြည်သားတွေကိုကာကွယ်တဲ့တမတော်မဟုတ်တော့ဘူးဆိုတာကိုပြည်သူကိုယ်တိုင်ကဘဝအသိမျက်စိနဲ့အမြင်နားနဲ့အကြာသိလိုက်တဲ့အခါမှာကျွန်တော်တို့ဘာလို့စဉ်းစားရမလဲဆိုရင်တိုင်းရင်းသားတိုင်းရင်းသားအားလုံးမှာနောက်ဆုံး Rangers တောင်မှဟလားအာဆာဆိုပြီးတော့ဟလားအောင်မြင်သည်ဖြစ်စေဟလားမကောင်းတာလုပ်ခဲ့သည်ဖြစ်စေအာဆာဆိုပြီးတော့လက်နက်ကင်တဲ့အဖွဲ့ရှိပါတယ်ကျွန်တော်တို့ဗမာပြည်သူပြည်သားတွေဘာလူမျိုးပဲဖြစ်ဖြစ်เนาะဒီမြို့ကြီးထဲမှာနေတဲ့လူကျွန်တော်တို့ကိုကာကွယ်ပေးမဲ့မြို့ကြီးထဲမှာနေတဲ့မြို့မီမြို့ဖတွေကိုကာကွယ်ပေးမဲ့လက်နက်ကင်တပ်ဖွဲ့မရှိပါဘူး။ဘာဖြစ်လို့လဲဆိုတော့တပ်မတော်ဒီကျွန်တော်တို့ပြည်သူပြည်သားတွေကိုကာကွယ်ပေးတဲ့လက်နက်ကင်အဖွဲ့အစည်းကြီးမဟုတ်တော့ပါဘူး။အဲ့လိုမဟုတ်တဲ့အချိန်ကစပြီးတပ်မတော်ဒီနိုင်ငံတော်ရဲ့ကာကွယ်ရေးအဖွဲ့မဟုတ်တော့ပါဘူး။တပ်မတော်ကထုတ်တဲ့ဥပဒေတွေဒီကျွန်တော်တို့ဒီနာဇီဂျာမနီမှာဟစ်တလာထုတ်တဲ့ဥပဒေနဲ့အတူတူပါပဲတမတော်ကဥပဒေလို့ပြောတယ်နိုင်ငံတော်နိုင်ငံတယ်လို့ပြောတယ်ဒါရီဗမာပြည်မှာဥပဒေမရှိပါဘူးဗိုလ်ချုပ်တွေဗဇက်ကပြောချင်တာပြောပြီးတော့ဟလာထွက်လာတဲ့စကားတွေဒီဥပဒေလုံးနေတာပါအခုဆိုရင်အစင်းပြန်ဟလာတိုင်ရမယ်တို့ဟလာနော်လာဖမ်းတဲ့ဟလာဒီစစ်ခွေးတွေကလည်းပြောမှာနိုင်ငံတော်ကခိုင်းလိုက်လို့ပါနိုင်ငံတော်ဆိုတာမရှိတော့ပါဘူးကျွန်တော်တို့နိုင်ငံမှာဘာလို့လဲဆိုတော့ CDM ကဖျက်ပစ်လိုက်ပါပြီအဲ့တော့အခုရှိနေတဲ့တပ်မတော်ဒီခိုးဆိုမဒိန်ကျင်လူသတ်ဖက်စစ်လို့မာဖီးယားလို့ဟုတ်လားဒီလက်နက်ကိုင်အဖွဲ့အစည်းတာဖြစ်ပါလေကျွန်တော်တို့ဒါဘိုဂျိုအောင်ဆန်းထောင်ခဲ့တဲ့တပ်မတော်မဟုတ်တော့ပါဘူးပြည်သူရဲ့တပ်မတော်လည်းမဟုတ်တော့ပါဘူးအဲ့ဒါကိုကျွန်တော်တို့အခြေခံပြီးရင်ကျွန်တော်တို့ Federal Army ဆိုတာကျွန်တော်တို့ထောင်ဖို့လိုပါလိမ့်မယ်ကျွန်တော်တို့နိုင်ငံမှာဟုတ်လားဒီ NCA ခေါ်ပြီးတော့ဟုတ်လားဒီနိုင်ငံတလွမ်းလုံးမှာလက်နဲ့ဟိုငိမ့်ချမ်းရေးယူထားတဲ့အပြစ်ခတ်ရက်ဆဲရေးယူထားတဲ့အဖွဲ့တွေ15ဟုတ်လားအများကြီးရှိပါတယ်10ဘွဲ့15ဘွဲ့ရှိမယ်ဟုတ်လားကျွန်တော်တို့ဒီအကြောင်းသားတပ်ဖွဲ့လည်းပါပါတယ် KNLA လည်းပါပါတယ်နော် RCSS ဒီဟိုပေါ့နော် The Restoration Council of Shan State ဟုတ်လားဒီဘိုဂျိုဂျီယော့ရှိုရဲ့တပ်လည်းပါပါတယ်အဲ့ဒီအဖွဲ့တွေဒီအချိန်မှာရှားလေရှမ်းနေမှာလက်နဲ့ကင်ထားတဲ့အဖွဲ၃လေးဘွဲရှိတယ်ကရင်မှာလည်းရှိတယ်ကချင်မှာလည်း KIA ရှိတယ်မရှိတာကကျွန်တော်တို့ဗမာပြည်သူတွေမှာပဲကျွန်တော်တို့ဗမာတပ်မတော်ဆိုတာမရှိတော့ဘူးဟိုတပ်မတော်ကစစ်အာဏာရှင်တွေရဲ့လက်ကင်ဒုတ်ဖြစ်သွားလို့ကျွန်တော်တို့နိုင်ငံမှာဗမာတပ်မတော်ဆိုတာမရှိတော့ဘူးဒါကိုကျွန်တော်တို့လက်ခံရမယ်ဒါကိုကျွန်တော်တို့ဟုတ်လားနားလည်ရမယ်သဘောပေါက်ရမယ်အဲ့တော့ဒီလောလောဆယ်မှာတန်း50ရှိတဲ့ပြည်သူတွေကအချို့ရက်တွေမှာထွက်လာလိုက်တာဥမာသူက2-5လုံးမှာဆိုရင်တန်း25တန်းလောက်ပြည်သူတွေရဲ့လမ်းပေါ်ကိုထွက်လာတယ်25တန်းအဲ့ဒီမှာ generation z nico မောင်နှမတွေအများကြီးရှေ့ကနေထွက်တယ်เนาะအဖိုးအဖွားရွယ်တွေလည်းအကုန်ထွက်တယ်အဲ့တော့မျိုးဆက်3ခုကျွန်တော်တို့လူအဖွဲ့အစည်းကြီးတစ်ခုလုံးကဒ
ဒီတမတော်ကြီးဒီစစ်ခွေးများသာဖြစ်တယ်ဆိုတဲ့အမြင်နဲ့ထွက်လာတာဖြစ်ပါတယ်ဒါကျွန်တော်အမှန်တရားကိုပြောတာပါအထဲမှာရှိတဲ့ပြည်သူကသိပြီးသားပါနော်ဘယ်ပေါ်ကျုပ်ဖယ်လာလားဟုတ်လားဦးနေဝင်ခေတ်တုန်းကလည်းဒီတမတော်ကြီးကိုသုံးပြီးတော့ 7 July မှာကျောင်းသားတွေကိုတတ်တာလူ300ကျော်တတ်တာရန်ကုန်တက္ကသိုလ်အဓိပတိလမ်းပေါ်မှာတတ်တာလူ 300 လောက်တတ်တယ်နော်မိုင်းရပြေးမှာလည်းတတ်တယ်နော်ဦးသားရေးခင်းမှာလည်း Yane chibiro tate. Shisashima, taune chibi tate. Shwewa yama tangaro reo tate. No? Now, jona ye kenema, ala akudi ABFS jubono, edi jona re lode, la jona debate natong golo male tate. Ala. Bojoji somo, bojoji kenyon lette donale di tamaroji a piduo tate. Utan shwe, ala. Uma bojo mo e bojo tanshwe kid on le tate. May online kim a le tate. May online e on lindwe kim a le tate. Pray une winte dara blaushible, sene jordan, and in a set on she and she home, no? Bojo gene win kickerea. So mon tanshwe kinyo. A coo. On lindwe may online. Be bojo tete di tamaro di pidu te peka jacere tamaro mahobabu. No. Tainario tamanevu madame gemene uso ye. Lola ye logene, democracy logene, pama pidu reo pidario tete. Di tamaro gi di pidu o tete tamaro gi be pipare. Ero genero di federal army sura genero machilo meyababu. The Tamaroji Shine the way Chenoro the Piduo Kagwe Bo Twe. Then I can for see Chenoro Lova Lame. Anyhow, Lolo Zema Tanako Pano Piama Matida Pidu Miazun in a Lenet Kaimo Chenor Titanam Hobo. Chenor Solo Jena Lolo Zema NCA told her a puere shibare. No, Sangawa Shide, General Jona Tapwele Shivare. Any puerin in it, General Adiga Tapio Jamare. Nanganoi, the Bama Pidu Miazu di Tayanare Poma, Tayana Lenakaine Poma, the bones of Biro, hla. Wara Piamu, Kantayalu, Nangalaria, the bongo chow Biro, Tamaro, Chino on Loktare, Wara Piamugu, Jamalu, a mini magera, a ningaze chouse, Shivare. Erika, a coody, Nueu, Tolayema, Tolayen say, Winare, Cacharo, Tamaro, the Naro, Tapiani, the Pesse, Kimpe, Tai, Mafialo, Coni, the Pite, Hala, K.O. Nizzi Van Pame, K.N.U. Bloch, Lizare, Lupiome, K.N.L.O., Genaro, Labiro, Cagueva, so Genaro, a coochema, La Taina Tadio, Genaro, Cagueva, Cunivo, San Shopo, Genaro, a town dandy, a chain pipari. အဲ့တော့ဒီတိုင်းသာတပ်ဖွဲ့ခေါင်းဆောင်များခင်ဗျာကျွန်တော်အဓိကထားပြောချင်တာကတော့ဒီနောင်တော်ကြီးတို့မှာရှိတဲ့တက်တွေနောင်တော်ကြီးတို့မှာရှိတဲ့တိုင်းသာပြည်သူပြည်သားတွေကိုကာကွယ်တာဒါနံပါတ်1အရေးကြီးတဲ့ကဏ္ဍမလို့ကျွန်တော်အနေနဲ့ထောက်ခံပါတယ်သို့တော့ဒီအချိန်မှာတိုင်းသာဆိုပြီးတော့ကိုယ်နယ်လေးတွေမှာပဲကိုဆက်ပြီးတော့နေတဲ့ ကိုနေဦးပဲကိုကြည့်တဲ့ကိုလူမျိုးစုလေးကိုပဲကိုကြည့်တဲ့စိတ်ကိုကျွန်တော်တို့စပြီးတော့ပြင်အောင်လို့ကျွန်တော်ပြောချင်ပါတယ်ဗမာပြည်မှာဗမာပြည်ဆိုတာဗမာတွေကြီးပဲပိုင်တာမဟုတ်ပါဘူးဗုဒ္ဓဘာသာတွေကြီးပဲပိုင်တာမဟုတ်ပါဘူးဟုတ်လားရှေ့လာမဲ့လွတ်လပ်တဲ့ဖက်ဒရယ်ပြည်တော်စုဒီမိုကရေစီရှိတဲ့ပြည်တော်စုမှာကရင်ကလည်းသမ္မတဖြစ်ရမယ်ကရင်ကလည်းဒီဖက်ဒရယ်အာမီမှာဦးစီ
Muslim le phya me, Buddha ba da le phya me. Lu myo ma ywe ba da ma ywe. A ye chin ya. She dan go tat nai ne sanit ji wo. Chanar lo lo jin ne. Ko lu myo ne ko self determination, ko chan ma ko phan ni nai ngwe go lo jin ne. Democracy go sit man ne democracy. Che u 2008 ko phyet pho atwet lou a me democracy myo lo jin ne so yin. Tayana Nonoji Alo Kmya. A
go lumio zule go machibane. Genaro, bama pidu amyazuga. Wada mind jomulo, ning ase lo, a nit chow se lo, margate a mam yogu. Go boda badane, go bamari, simpi in pio so video. Main negate, bamari, diche ma doka yonida, ting ansa jubido. Go gayin pine, go gachempine, go champine, go hala champine, go mumpine, go ye kind pine. Dibine ma teayane, tobi so bido malobane. No? A myota sego tava, lumio e sego shema, shiva, lumio ye sesura, ludaima shivare, databawa chavare. Di lumio e sego genoa, pipeva, alo geno, taidonam hobau. Kayen so in king o bamare po chimawe. Pamaso in le, pama boda bala, pama chinin po bido, jaime mawe. Todo Nanga no ye, lo amu, tamaye lo amu, pidu ye, tong, hla, tong da mu. She did a nay time yo ma. Tonang and longo. A myota gonsong mu. A myota se ye gonsong nine mu. Eddie a mingo sabido toma. Eddie a mingo sabido mueva. No. A tika a pinnazo a cool chamado federal army ga. The NCA told her a pwede. NCA emma matogere a la kaiolo a pwede. No, elo, Arakan army lo apwedi. Di chema genaro alo bonyan dugo tayame a chain pibare. The federal army ga genaro to a long ye chibare. A kuwe chilaiba. CRPH ma. The gabalon twabido lopianida, dauda sasa, chenlu mu, clean bada, kainshine poko. Siawe, hala, genaro neneso, ni ele diabo, no? General Nazi Shishibabi. A two dread like that, two year let house raga. A la Kayan or Kayaki and Lumio. No? Aro. Bamapi, Lumio ye you. Don San Suji, Town Janida, Uemi, a Chojanida, a Chema. Shedanga, the Kabaloma, Twabido, Lopianidaga. Chin Lumio, Kachin Lumio. No? No, sorry, Chin Lumio, Korean Badawin. Manalema, the get. The Gabalon ti a pickham takanaya teo lumio machese. Hala. Don Sansuji nea jabo lo a tat they can be lo qua pegera ga Muslim badawin ukoni. Aro. Na kayen tago kain halo kayene tope lo me soda namate nene. Uzape lo dago geno nene tau can be me. Di chemaro. Go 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 kayen soye kayen tope machiba nero. Tanang lang, tanang lang, lumio meue, bada meue. Lo anede, tamaye, down so mugo. Tamaye, loa chet the kugo. Diana, lenekai. NCA told her that, now no jimia alongo, general dinia nebido, taitonia mare. General ordere di, bonyan nugo di chema. A mip pio. Malonai muso yen, now that a net those. Tacha biro. Generation Z yet now got ludi, hala, lunga lereba. Now so mamwe, a cool chamber, mamwe gere. Mamwe rere. Muset the deva, sitchum bawa, mamwe la valime. Ti hao genero, ni muso ne genero pierbame. Genor dine, the lawe pio lai bame. No? A jerobo, on yami.